ရဲဘော်ဖိုတန်ကြောင့်တို့ဗမာပြည်ကွန်မြူနစ်ပါတီကအခုဘာတွေများဆောင်ရွက်နေပါသလဲခင်ဗျာကျွန်တော်တို့ဗမာပြည်ကွန်မြူနစ်ပါတီကအခုချိန်မှာအဓိကလှုပ်ရှားတဲ့ပုံစံတန်းကမြေရောတန်းဆိုတဲ့အတွက်မြေရောကိစ္စတွေကိုကျွန်တော်ဒီပုံမှာပြောလို့မဖြစ်ဘူးခင်ဗျာမပြောသင့်ဘူးလို့ထင်ပါတယ်အဲ့ဒါတွေကိုကျွန်တော်မပြောလို့မပြောတာကိုလည်းနားလည်ကြားလိမ့်မယ်ကျွန်တော်ထင်ပါတယ်အဲ့လိုသဘောပေါက်တယ်နော်အဲ့ကျွန်တော်တို့အခုလောဆယ်လုပ်နေတာကတော့ပါတီရဲ့တတိယအကြိမ်ကွန်ကရစ်ကချမှတ်ထားတဲ့လမ်းစဉ်အတိုင်းနော်စစ်သုံးစစ်လို့ပြောကြတယ်စစ်အစိုးရစစ်အုပ်စုစစ်ဘီရိုကရေးရန်တရားအဲ့ဒါတွေဖြတ်သိမ်းစစ်အနာစစ်စနစ်တစ်ခုလုံးကိုဖြတ်သိမ်းအဲ့ဒါကိုဥတည်တဲ့လုပ်ငန်းတွေကိုအဓိကထားလုပ်နေတာလွတ်လပ်ရေးနဲ့အတူပါလာတဲ့အမီခွန်မကင်းတဲ့စာချုပ်သုံးခုနူးအတလီလက်ရဖရီမန်ညခရမီဒီစာချုပ်တွေနဲ့အတူအာဏာရလာတဲ့ဖာစာပလတ်ဘီရိုကရေးဒဏ္ဍာရီလူဒဏ္ဍာကနော်နေချက်အလို့ကြဗမာပြည်ကွန်မြူနစ်ပါတီကိုလက်ဦးမူယူပြီးနောက်ကျောကနေဓာတ်နဲ့ထိုးတဲ့အတွက်တိုက်ပြည်မှာဒီမိုကရေစီစိတ်သုံးပြီးပြည်တွင်းစစ်ဖြစ်ခဲ့ပါတယ်ဒီပြည်တွင်းစစ်နဲ့ဆိုင်ကြီးထွားကျပြန့်လာတာနဲ့အမျှစစ်ဘူရိုကရက်လူတန်းကလည်းကြီးထွားလာတဲ့အာဏာပေါ်မှာသူကပုံပြီးချုပ်ကန်လာနိုင်တယ်အဲကြောင့်ဗမာပြည်အဓိကပဋိပက္ခဟာအဖြစ်အခံပြည်သူလူမျိုးစုံပြည်သူအပေါင်းနဲ့ဒီစစ်အာဏာရှင်တို့ဖြစ်နေကြတဲ့ပဋိပက္ခဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတော့အဖြစ်အခံလူမျိုးပေါင်းစုံပြည်သူလူထုဘက်ကရေအဆောင်ရတိခဲ့ဆိုတော့အခုလည်းရတိနေပဲအဲဒီတတိယပါတီကွန်ဂရက်ဆိုတော့ကြာလာပါပြီ84လောက်ကထင်းနေ84လား5လားအဲအဲ့ဒီတော့လုတ်တဲ့ဟာအဲ့ဒီကိစ္စကကောင်းထက်ဖော်လာတဲ့လမ်းစဉ်လည်းကျွန်တော်အခုဆက်လုပ်နေပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဟိုဒီစစ်တပ်ကိုဖြိုချဖို့အတွက်ဆိုလို့ရှိရင်နော်လက်နေနဲ့ဖြိုချမှရမယ်ဒီစစ်အာဏာရှင်စနစ်ကိုဖြိုချလို့ရှိရင်အမှုနည်းနဲ့မရအောင်အကြမ်းနည်းနဲ့မှရမယ်ဆိုတော့ကျွန်တော်တို့မြင်ယုံကြည်ပါဒါကြောင့်မို့လို့ကျွန်တော်တို့အဲတက်တိဆောက်ရေးကိုလည်းလုပ်နေပါတယ်အခုဆိုရင်ကျွန်တော်တို့ပြည်သူ့လူထုရေးတက်မတော်လို့ခေါ်တဲ့ PLA ကိုလည်းကျွန်တော်ထီတော်ထူထောင်နိုင်ခဲ့ပြီဖြစ်ပါတယ် PLA ကလည်းအခုအလုံးပြည်သူလူထုကြီးတည်တဲ့အတိုင်းပဲဗမာပြည်ထဲမှာလှုပ်ရှားနေတယ်သူတက်နိုင်တယ်လို့တက်နိုင်တဲ့ဘက်ကနေတက်နိုင်တဲ့နေရာတွေမှာတိုက်ပွဲတွေဆင်းနေတာကိုကြားကြလိမ့်မယ်ထင်ပါတယ်ခင်ဗျာတရားတို့ပါတီနဲ့တခြားဒီဒီမိုကရေစီပြန်လည်ရရှိရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ပေါင်းတတ်မှုပါဘယ်လိုရှိလဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့အဲ့ဒါကျွန်တော်တို့ဒီဘဟုအနေနဲ့ကတော့ဓာတ်ရိုက်ဆက်သွယ်မိတာနေပါသေးတယ်မရှိသေးပါဘူးခင်ဗျာအဲ့ဒီ PLA အနေနဲ့ကတော့စစ်မြေပြင်မှာရောသူရောက်တဲ့ဒေသတွေမှာမဖြစ်မနေမဆက်ဆံလို့မရဘဲဆက်ဆံနေရတဲ့အတွက်အဲ့ဒီအရင်နဲ့လက်တွဲပြီးတိုက်နေတာရင်းနှီးအောင်လုပ်နေတာအဲ့လိုပါတီဘူရဲ့နားလည်မှုယူပြီးတော့သူတို့အဲ့ဒီတပ်ပေါင်းစုသဘောမျိုးဆောင်ရွက်နေတဲ့ကိစ္စတွေကတော့အများကြီးရှိပါတယ်ခင်ဗျာဟုတ်ကဲ့ဒီဘဟုပါတီဘဟုချင်းတာသူ့ဆိုဆွေးနွေးတာမရှိသေးတာပါဟုတ်ပြောပါဟုတ်ကဲ့အဲ့တော့ဗမာပြည်ဒီမိုကရေစီရတဲ့တနေ့စစ်အာဏာရှင်စနစ်အောက်ကလွတ်မြောက်တဲ့နေ့မှာဗမာပြည်ကွန်မြူနစ်ပါတီကဘာတွေဆောင်ရွက်မလဲခင်ဗျာကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့လုပ်ငန်းတွေဖြစ်တဲ့အတိုင်းနော်ဟိုဗမာပြည်မှာအမိခိုးကင်းတဲ့နော်နေသူများနိုင်ငံဒီပေါ်မှာအမိခိုးကင်းတဲ့နေချက်ပေါ်မှာအမိခိုးကင်းတဲ့နော်လွတ်လပ်တဲ့စီးပွားရေးတရားထူထောင်မှုပဲအဲ့ဒီစီးပွားရေးတက်ထူတော်မူအဲ့ဒါနဲ့ကိုက်ညီတဲ့နိုင်ငံရေးအဆောင်အုပ်တစ်ခုတည်ဆောက်မယ်နိုင်ငံရေးအဆောင်အုပ်တည်ဆောက်မယ်ဆိုတဲ့ဟာကဟိုဒီမိုကရေစီနိုင်ငံတစ်ခုတည်ဆောက်မယ်လို့ပြောကြနေတာပါနောက်ပြီးတော့ဟိုလွတ်လပ်တဲ့စီးပွားရေးလည်းရှိလူခွင့်ရှိတဲ့ဒီမိုကရေစီနိုင်ငံတစ်ခုတည်ထောင်မှုကျွန်တော်တို့စဉ်းစားထားပါတယ်ဒါပေမဲ့အခုကတည်းကပြောနေလို့တော့အဲ့မတော်လာဘူးမရောက်သေးဘူးတော့နှခဏနဲ့တည့်ပါမလားလို့သူများတွေကြည့်ရကြတော့ဖြစ်မယ်လို့ရှင်ကျွန်တော်တို့အခုတော့နည်းနည်းစောသေးတယ်လို့ထင်ပါတယ်။ဟုတ်ကဲ့လူလက်တစီတော့လူလက်တစီခွက်ပါပဲ။ဟုတ်ကဲ့။ဟုတ်ကဲ့ဆရာ။အဲ့တော့ရဲဘော်ဖူတန်ကျောင်းတို့ဗမာပြည်ကွန်မြူနစ်ပါတီကလက်ရှိမြန်မာနိုင်ငံရေးမှာတရုတ်ပြည်ရဲ့ပါဝင်မှုကိုဘယ်လိုမြင်သလဲခင်ဗျ။တရုတ်ပြည်ကဟိုပါဝင်နေဆိုတော့ကဟိုအနောက်တိုင်းကဝါဒဖြန့်တာပုံများပါတယ်။သူတို့လက်တွေ့ပါဝင်နေဆိုတော့ဒါတော့မများပါဘူး။ကျွန်တော်တို့သိမထင်ပါဘူးခင်ဗျ။တရုတ်ပြည်ပါဝင်မှုခီဒီယောပါဝင်ဆွဲဖက်တယ်ဆိုတော့ရှိတယ်လို့ကျွန်တော်တို့အဲ့လိုမမြင်မိဘူး။အဲသူကသူ့နိုင်ငံအတွက်တော့ဗမာပြည်ကအရေးကြီးပါတယ်။အဲ့ဒါတော့သူလည်းဝန်ခံပါပဲ။အဲ့တော့တရုတ်ပြည်ရဲ့သမိုင်းမှာပြန်ကြည့်လို့ရှိရင်အနည်းခေတ်သမိုင်းပေါ်ပြန်ကြည့်ရင်သူ့တိုင်းပြည်ကိုတခြားနိုင်ငံတွေကကျူးကျော်ခံရတာဆိုတော့ဗမာပြည်ဘက်ကဖောက်တာပဲရှိတယ်။ဂျပန်တွေဝင်လာတာအဲ့တခါပဲရှိဘူးလေ။အဲ့တော့သူဒီဘက်ကိုဗမာပြည်ကိုနော်ဗမာပြည်အုပ်စုသူလူတန်းစားကိုပေါ့လေ။အစိုးရကိုသူမိဖွဲ့ပူကြိုးစားမှလို့ဒါတော့တဘာဝကြတယ်ခင်ဗျာအဲ့တော့ကျွန်တော်နားလည်ပြနေမယ်တခြားအရာတော့သူ
တိုင်းပြည်ရဲ့ပြည်တွင်းကြီးတွေဝင်ဆွတ်တာဟုတ်မမြင်မိပါဘူးသတိမထားမိပါဘူးခင်ဗျာဟုတ်ကဲ့အဲ့တော့ဗမာပြည်သူတွေအခုဒီမိုစီရရှိရေးပြန်လဲရရှိရေးတိုက်ပွဲဝင်နေတာကိုတရုတ်အစိုးရကထောက်ခံတယ်လို့ခင်ပါသလားခင်ဗျာအဲ့ဒါတော့ကျွန်တော်သူပြောလာခြင်းမှမတွေ့ဘူးကျွန်တော်ဒီမှာလဲသူတို့တရားဝင်ပြောတဲ့ဟာတွေကိုပဲကျွန်တော်သိကြရတာဆိုတော့တခြားဟာတွေကျွန်တော်မသိဘူးခင်ဗျာတရားဝင်ပြောတဲ့ဟာတွေမှာတော့သူထောက်ခံတယ်ဆိုတာမျိုးတော့မပြောဘူးဒါပေမဲ့ဗမာပြည်ပြည်သူတွေဗမာပြည်သူတွေဖြည့်ပဲဖြည့်စင်းကြပါဆိုတဲ့သဘောထားမျိုးတော့သူတို့မှရှိတာသိကြပါတယ်ခင်ဗျာဟုတ်ကဲ့ရဘောဖိုတန်ကြောင့်ရဲ့အမေမိခင်ပေါ့နော်အမေလူလူတော်အမကနာမည်ကျော်စကားတခွန်ပြောခဲ့တယ်ခင်ဗျအဲ့ဒါကတော့အာနာရှင်ဆိုတာအသေးပဲထွက်တယ်အရှင်ထွက်ဘူးတဲ့အဲ့ဒီစကားကိုအခုချိန်မှာမြန်မာနိုင်ငံကြီးနဲ့ရှင်တွဲပြီးရဘောဖိုတန်ကြောင့်ဘယ်လိုနားလဲသဘောပေါက်လက်ခံပါသလဲခင်ဗျအဲ့ဒီအရကိုကျွန်တော်ကူကားပြီးတော့ကြံတပုတော့ရေးဘူးပါသေးတယ်အမေစကားကိုကျွန်တော်သိသဘောကျတဲ့စကားပါသူပြောတာသိမှန်တဲ့စကားပါသူရဲ့ဘဝတသက်တာအတွေ့အကြုံနိုင်ငံတကာအတွေ့အကြုံရသူကရေးခဲ့တဲ့အမှန်တရားတစ်ခုပြောခဲ့တဲ့အမှန်တရားတစ်ခုဖြစ်ပါတယ်အာနာရှင်ဆိုတာအရှင်ထွက်တယ်လို့မရှိဘူးအပိထွက်မှတရားရှိတယ်အဲ့တော့ဗမာပြည်မှာလည်းအာနာရှင်အဆက်ဆက်နော်အခုနောက်ဆုံးဘုံမြောင်နိုင်လက်ထက်အထိအလုံးဟာသူပြင်မှမထွက်မဲ့ဆိုတော့တနည်းကဒုနုချထားတဲ့သဘောမျိုးရှိပါတယ်အရှင်ထွက်ပြီမဲ့သဘောမရှိပါဘူးအဲ့တော့ပြည်သူအနေနဲ့မျက်စိမလဲအောင်ဒီနေရာမှာသိကြည့်ဆက်ပြုလုပ်ပါတယ်ဘုံမင်းအောင်လုံးတို့ဟာကျွန်တော်တို့အထင်သေးလို့မရပါဘူးသူတို့ကနိုင်ငံရေးပါအင်တာဝါပါတယ်နော်အဲ့တော့ဗမာပြည်သူတွေရဲ့ဒီသူတို့တိုက်ခိုက်နေတဲ့ညီညွတ်မှုကိုညီမျိုးပေါင်းစုနဲ့ဖြိုခွဲမှာလူမျိုးရေးအရလူတန်းစားအရအခွင့်အရေးတွေပေးလိုက်ရှိမယ်ဟိုအမျိုးမျိုးမှုဆွေတာကြီးနဲ့ဖြိုခွဲတာဖြစ်မှာအဲ့ဒါတွေကိုဒီဇိုင်းဖို့အတွက်ဆိုကျွန်တော်တို့ကအဲ့ဒီအာဏာရှင်တွေကိုဖြုတ်ပစ်မှာကိုရမှာအသေးဖြုတ်ဖို့လို့အသေးကိုဖြုတ်ပြီးမှရမှာအဲ့ဒီပဲကျွန်တော်နားလေပါတယ်ခင်ဗျာဟုတ်ကဲ့ရောက်ဖို့တော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့